အလုံးပဲမင်္ဂလာပါ WLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ function and r အခန်းမှာတော့အပိုင်းရှင်းနေနဲ့ကျွန်တော်တို့ data observation function data စုစုပေါင်း function ဘယ်လိုတည်ဆောက်ရမလဲဆိုတဲ့အကြောင်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ် system စတင်ခင်မှာတာကတော့ကျွန်တော်တို့ WLH Education Channelကနေပြီးတော့တင်ဆက်ပေးတဲ့တခြားသင်ခန်းစာအစီအစဉ်တွေပဲဖြစ်ပါတယ်ဒီသင်ခန်းစာအစီအစဉ်တွေကိုအသေးစိတ်ဝင်ရောက်ကြည့်ရှုချင်တယ်ဆိုရင်ကျွန်တော်တို့ဒီဗီဒီယိုအောက် description မှာ link တွေပေးထားပါတယ်အဲ့ဒီ link ကနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်ပါတယ် subscribe ဖြစ်လဲအားပေးသွားနိုင်ပါတယ်ခင်ဗျာကျွန်တော် data observation ဟာဆိုရင်တချို့တင်မှာကျတော့ကျွန်တော်တို့ data observation ကို number of row တီးတန်းလို့ပဲခေါ်ကြတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့အပိုင်းမှာတော့ဒီနေ့အပိုင်းမှာတော့ကျွန်တော်တို့ data observation ဆိုတာပါလဲဆိုတာကိုကျွန်တော်တို့ number of row ရဲ့ number of column ရဲ့စုစုပေါင်းပေါင်းပြီးတော့ပြရတဲ့အခြေအတွက်ကိုကျွန်တော်တို့ observation ဖြစ် data observation ဖြစ်သတ်မှတ်မှာဖြစ်ပါတယ်တချို့နေရာမှာတော့ကျွန်တော်တို့ဒါ number of row လောက်ပဲသုံးတယ် number of row နဲ့ပတ်သက်တဲ့ data size function ကိုကျွန်တော်တို့အရှင်အခန်းမှာရှင်းလင်းပြပေးခဲ့ပြီးပဲဖြစ်ပါတယ်ဒီကနေ့အခန်းမှာတော့ကျွန်တော်တို့ data size function ကိုကျွန်တော်တို့တည်ဆောက်မှာဖြစ်ပါတယ်ဆိုတော့ data size function ကိုတည်ဆောက်တဲ့အခါကျရင်ကျွန်တော်တို့ဘာလို့လဲကျွန်တော်တို့ data observation function ကိုတည်ဆောက်တဲ့အခါကျရင်ဘာလို့လဲဆိုရင်ကျွန်တော်တို့ခုနကပြောတဲ့လိုမျိုးပဲကျွန်တော်တို့ table မှာရှိတဲ့ column အရေအတွက်နဲ့ row အရေအတွက်ကိုမျှောက်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ function စတည်ဆောက်ဖို့ဆိုရင်ကျွန်တော်တို့ number of row ကဘယ်လိုမျိုးကုတ်မျိုးရှိလဲဘယ်လိုအသုံးနှုန်းရှိလဲဆိုတာကိုသိချင်ရင်ဒီမှာကျွန်တော်တို့ question mark ခံတယ် and row ဆိုပြီးတော့အဲ့ဒါနှိပ်လိုက်မယ်ပြီးတော့အခါကျတော့ဒီမှာဆိုရင် number of row ဆိုတဲ့ဟာသူရဲ့ကျလာပဲဖြစ်ပါတယ်ဒီမှာဆိုရင် number of row ဆိုရင် ace number of column ဆိုရင် ace ဒီမှာလိုအပ်တာတစ်ခုက vector မဟုတ်ရင် data frame တစ်ခုပဲလိုအပ်မှာဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်တို့ဒီ number of row ရဲ့အသုံးနှုန်းလေးကိုတီးွားပြီးဒီမှာကျွန်တော်တို့ထည့်စရာတစ်ခုပဲရှိတယ် x data တစ်ခုပဲရှိတယ်ဆိုတော့ကျွန်တော်တို့ပထမအခု function တည်ဆောက်တော့မှာဖြစ်တယ် function တည်ဆောက်တော့မှာဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီ function ကိုကျွန်တော်တို့နာမည်တစ်ခုပေးမယ်အဲ့ဒါကို data observation ကိုကျွန်တော်တို့ data op ဆိုပြီးတော့နာမည်ပေးမယ်။အဲ့ဒါက function ဖြစ်တယ်ဆိုတော့ကျွန်တော်တို့ function ဆောက်မယ်ဆိုရင်ဒီလို function ရေးပြီးတော့ဒီ curly bracket ဆိုရင်ဒါ function ဖြစ်သွားပြီ။ဒီမှာဆိုရင်ဒီလိုလိုမျိုးဒါဆိုရင် function ဖြစ်သွားပြီ။ဒီထဲမှာကျွန်တော်တို့ကဒီမှာဆိုရင်ကျွန်တော်တို့ရဲ့ formula ကဒီမှာကျွန်တော်တို့ return ပြန်ပေးပါကျွန်တော်ရဲ့ formula ပါလဲဆိုရင် and row ကနေပြီးတော့number of column ကိုမျှောက်มาဖြစ်တယ်ပြီးတော့ဒီကြားထဲမှာကျွန်တော်တို့ပါထည့်มาလဲဆိုရင်ကျွန်တော်တို့ data တစ်ခုထည့်မယ်ဒါ data ပြီးတော့ခါကြတော့လဲဒီ data ကဟောဒီ number of row တွက် data တစ်ခု column number of column က data တစ်ခုဒီနှစ်ခုမှာရှိတဲ့ဒီဟာကဒီအပေါ်က data နဲ့အတူတူပဲဖြစ်ရပါမယ်ဆိုတော့ဒီဟာဆိုရင်ကျွန်တော်တို့က number of row နဲ့ number of column ကိုမြောက်ပြီးတော့ထွက်လာတဲ့အဖြစ်ကိုပေးပါဒီဟာကိုကျွန်တော်တို့ data observation အနေနဲ့ကျွန်တော်တို့သတ်မှတ်တယ်ကျွန်တော်တို့သတ်မှတ်မယ်ပေါ့ပြီးတော့ခါကျရင်ဒီဟာလေးကိုကျွန်တော်တို့ဒီမှာ run လိုက်မယ် run လိုက်မယ်ဆိုရင်ပါ error မှာမပေါ်ဘူးဆိုရင်ကျွန်တော်တို့ function တစ်ခုပြသွားရပဲဖြစ်တယ်ဒီမှာဆိုရင် data op ဆိုပြီးတော့ဒီဟာကျွန်တော်တို့ function တည်ဆောက်ပြသွားတဲ့ function တစ်ခုပေါ်လာရပဲဖြစ်တယ်ဆိုတော့ပြသွားတဲ့ခါကျရင်ကျွန်တော်တို့ရဲ့ဒီ r script file ကို save ရမှာဖြစ်တယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒီဟာဒီကဟာကိုကျွန်တော်တို့ save လိုက်မယ် save ပြီးသွားပြီကျွန်တော်တို့ဒီ r script ကိုဒီထဲမှာ function တွေကျွန်တော်တို့ဖန်တီးလိုက်တယ်ပြရတဲ့ခါကျတော့တခြားလူတယောက်ကဒီ function ကိုသုံးမယ်ဆိုရင်သူကဘာလုပ်မလဲဆိုရင်ဒီ r script ကို
ကျွန်တော်တို့ရဲ့ဒီမှာ working directory တဲ့ကိုကျွန်တော်တို့ပြုလုပ်တဲ့ working directory တဲ့ကိုအဲ့ဒီ function ဒီ script ကို copy paste လုပ်လိုက်မယ်ပြီးတော့တဲ့ခါကျတော့မှကျွန်တော်တို့ကဒီကနေပြီးတော့အဲ့ဒီလူကဒီကနေပြီးတော့ script အတက်တစ်ခုလုပ်မယ်အဲ့ခါကျရင်ကျွန်တော်တည်ဆောက်လိုက်တဲ့ function script ကိုသူ့မှာ input လုပ်ဖို့လိုတယ်ဘယ်လို import လုပ်မလဲဆိုရင် import function ဘယ်လို import လုပ်မလဲဆိုရင်ကျွန်တော်တို့အသုံးတစ်ခုရှိတယ် source ဆိုတဲ့အသုံးလေးရှိတယ်ပြီးသွားတဲ့ခါကျတော့ကျွန်တော်တို့ရဲ့ script function ရေးထားတဲ့ script ဒီဟာလေးကိုကျွန်တော်တို့ဒီထဲအတိုင်းကျွန်တော်တို့ထည့်ရေးလိုက်မယ် tab နှိပ်လိုက်တဲ့ခါကျရင်ဒီဟာလေးကျွေးချက်စရာပေါ်လာမယ်ကျွန်တော်ဒီထဲမှာ save ထားတယ်ဆိုတော့ဒီမှာကျွန်တော်တို့အော်ကျွန်တော်တို့ run လိုက်မယ် run လိုက်မယ်ဆိုရင်ဒီမှာဒီထဲမှာပေါ်လာပါလိုက်မယ်ဒါကကျွန်တော်ကအစမ်းပြတဲ့အနေနဲ့ဒီနေရာမှာပဲ function တိဆောက်တယ်ပြီးရတဲ့ခါကျတော့ဒီနေရာမှာပြန်သုံးတဲ့ဟာဖြစ်တဲ့အတွက်ကြောင့်ဘာမှမပေါ်လာရခြင်းဖြစ်တယ်ပုံမှန်ဆိုရင်ဘာမှမရှိသေးတဲ့လူဆိုရင်ဒီဟာ run လိုက်မယ်ဆိုရင်ဒီထဲမှာ function ပေါ်လာပါလိမ့်မယ်ဆိုတော့ဒီမှာကျွန်တော်တို့က function ကို import လုပ်ပြီးပြောတဲ့ခါကျတော့ကျွန်တော်တို့လိုချင်တဲ့ function ကပါလဲဆိုရင် data ops data ops ကိုဘာနဲ့တိဆောက်ထားတယ်ချစ်ချင်တယ်ဆိုရင်ကျွန်တော်တို့ queen မပါဘဲနဲ့ data ops ဆိုပြီးတော့ပဲကျွန်တော်တို့ရိုက်ထည့်လိုက်မယ်ဆိုရင်ဒီမှာသိရှိရတဲ့အတိုင်းပဲကျွန်တော်တို့ data လိုတယ် data တစ်ခုလိုတယ်ဆိုတော့ကျွန်တော်တို့ဒီ function run လို့ရအောင်တော့ဆိုရင်ကျွန်တော်တို့data analysis လုပ်တော့မှဆိုရင် data ကတော့အများအန်းလိုတယ်ဆိုတော့အဲ့ဒီ data ကိုကျွန်တော်တို့ import လုပ်ရမယ်ဆိုတော့ဒီမှာကျွန်တော်တို့ data import လုပ်မယ် data ဘယ်လို import လုပ်မလဲဆိုရင်ဒီမှာကျွန်တော်တို့ data လုပ်အမည်ပေးလိုက်မယ်ပြောရခါကျတော့ grid.csv ဆိုပြီးတော့ကျွန်တော်တို့ဒီထဲမှာ data တောင်းခုရှိတယ်ဒီ intsale.csv ကိုကျွန်တော်တို့ရွှေ့လိုက်မယ်မရွှေ့လိုက်ပြီးပြီးတော့ဒီမှာကျွန်တော်တို့ run လိုက်မယ်ဒီမှာဆိုရင်ဒီ data ကဒီ data ဆိုတဲ့ဟာက intsale.csv file ဖြစ်သွားပြီဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဒီ import data နဲ့ပတ်သက်ပြီးတော့အသေးစိတ်ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ R programming ရဲ့အပိုင်း27မှာအသေးစိတ်ဝင်အောင်ကြည့်ရှုလို့ရပါတယ်။အဲမှာ import လုပ်တဲ့နည်းအသုံးများတဲ့နည်းနှစ်နည်းကိုရှင်းလင်းမျှဝေပေးထားပါတယ်။ဒီမှာကျွန်တော်တို့ရဲ့ဒီ data ကိုကျွန်တော်တို့ apply လုပ်တော့မယ် function ကိုကျွန်တော်တို့ apply လုပ်တော့မယ်ဆိုရင်ဒီမှာကျွန်တော်တို့ရဲ့ function ကဖန်တီးထားတဲ့ function က data ops ဖြစ်တယ်။ပြောရတဲ့အခါကျတော့ဒီမှာ data နေရာမှာကျွန်တော်တို့ရဲ့လောက်လိုက်ထွင်လိုက်တဲ့ data ဝင်လာမယ်။နာမည်သူစရာမလိုဘူး။ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒီဟာကို A နာမည် A လို့ပြောင်းလိုက်မယ်။နာမည် A လို့ပြောင်းလိုက်မယ်ဆိုရင်လည်းဒီနေရာမှာ A ဆိုတာကကျွန်တော်ရဲ့ data ဖြစ်သွားပြီ။ဆိုတော့ဒီနေရာမှာကျွန်တော် A ထည့်လိုက်မယ်။ A ထည့်လိုက်မယ်ဆိုရင်ပြောတော့ဒါကျွန်တော်တို့ run လိုက်မယ်။ဒီမှာဆိုရင်စုစုပေါင်းအဖြစ် number of row ရဲ့ number of column ရဲ့မြောက်လိုက်ရင်စုစုပေါင်းအဖြစ်က15 data observation စုစုပေါင်း15ရှိပါတယ်ဒါကကျွန်တော်တို့ function ကနေပြီးတော့ဖွက်လာတဲ့အဖြစ်ပဲဖြစ်တယ်ဒီဟာမှန်လားမမှန်ဘူးလားဆိုတာကျွန်တော်တို့ပြန်ပြီးတော့စစ်ကြည့်မယ်ဒါကစစ်တဲ့အပိုင်းပဲဖြစ်ပါတယ်နောက်ပိုင်းကျွန်တော်တို့ရှင်းဆက်ပြီးတော့အာကုတ်တွေရှိတဲ့ခါကျရင်ကျွန်တော်တို့ဒီလိုမျိုးစစ်တဲ့နေရာမှာတုံးတဲ့တစ်ခုချင်းစီမျိုးမသွားတော့ဘူးကျွန်တော်တို့ function တိဆောက်ထားတဲ့ဟာနဲ့ပဲသွားမယ်ဆိုရင်ပုံမလှမြန်မာဖြစ်ပါတယ်ဒီမှာစစ်ကြည့်မယ်ကျွန်တော်တို့အမြင်ပိုင်းအဖြစ်စစ်ကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့ရဲ့ data observation ဘယ်လောက်ရှိလဲဆိုတော့သိချင်ဒီမှာကျွန်တော်တို့ရဲ့ data ဖန်တီးခဲ့တဲ့ data A ကိုပဲနှိပ်လိုက်မယ်ပြီးတော့ control enter နှိပ်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ number of column က1 2 3ပြောတဲ့ခါကျတော့ row number of row line ရေးတဲ့က1 2 3 4 5
number of row ရဲ့ a number of column ရဲ့ data ရဲ့ column အဘလောက်လဲ a နဲ့ number of row a နဲ့ number of column a နဲ့မြောက်မယ်ဆိုရင်ဘယ်လောက်လဲဆိုရင်ဒီမှာစွတ်စွတ်ပေါင်းအဖြစ် 15 ရပါပဲဖြစ်ပါတယ်ဒီလိုလိုမျိုးကိုကျွန်တော်တို့မတွက်ချင်လို့အရှိကြီးတွေကျွန်တော်တို့မတွက်ချင်လို့ကျွန်တော်တို့ function ကို define လောက်ရခြင်းဖြစ်တယ်ဒီလို function ကိုကျွန်တော်တို့ data ops ညမှာဒါကျွန်တော်တို့ run လိုက်မယ်ဆိုရင်ဒီမှာအဖြစ် တူတူပဲထွက်ပါတယ်ဒီမှာဆိုရင် data observation အ 15 ဖြစ်ပါတယ်နောက်ထပ်တခြား data ကိုကျွန်တော်တို့သုံးကြည့်မယ် apply other data ကျွန်တော်တို့တခြား data တွေကို ညမှာကျွန်တော်တို့သုံးကြည့်မယ်ဆိုရင်နောက်ထပ် data တစ်ခုကိုကျွန်တော်တို့ပေးလိုက်မယ် b လို့ပေးလိုက်မယ်ကျွန်တော်တို့ဒီမှာနည်းနည်းကြီးတဲ့ data ကိုကျွန်တော်တို့ယူမယ် ဒီဟာ CSV ဖြစ်တယ် CSV file ဖြစ်တယ် ကျွန်တော်တင်လိုက်မယ် ပြီးတော့ခါကြတော့ဒီမှာ diamonds ရတင်လိုက်တယ် ပြီးတော့ဒါကိုကျွန်တော်တို့ run လိုက်မယ် ဒါက diamond data b ဖြစ်တယ် ဒီဟာရဲ့ စုစုပေါင်း data observation ဘယ်လောက်လဲဆိုတော့ teaching data ops b လို့နှိပ်လိုက်မယ် ပြီးတော့ဒီမှာကျွန်တော်တို့ enter ခေါက်လိုက်မယ်ဆိုရင်ဒီမှာ ကျွန်တော်တို့ data ကိုခုနကလိုလိုမျိုး ကြည့်စရာမလိုပဲနဲ့ကျွန်တော်တို့စုစုပေါင်းအဖြစ် observation စုစုပေါင်း 16 number အဖြစ်ပြန်တိုက်မယ်ဆိုရင်ခုနကလိုမျိုးပဲ number of row b ကဘယ်လောက်လဲဒီမှာဆိုရင် line ရေအတွက်က 93940 ရှိတယ်ပြီးတော့ number of column ကဘယ်လောက်လဲဆိုရင် 3 column ရှိတယ်ဆိုတော့ number of row b နဲ့ number of row number of column b နဲ့မြောက်မယ်ဆိုရင်ဒီမှာဆိုရင်တွေ့ရှိရတိုင်းပဲ 16820 အဖြစ်ထွက်လာပြီပဲဖြစ်ပါတယ်ဒါက formula နဲ့ပြန်တိုက်နေပါခုနကလိုလိုမျိုးကျွန်တော်တို့ဟိုအမြင်အားဖြင့်ကြည့်မယ်ဆိုရင်ကျွန်တော်တို့ b တလုံးပဲကြည့်လိုက်မယ်ဆိုရင် ဒီမှာဆိုရင်တွေ့ရှိရတိုင်းပဲကျွန်တော်တို့အဖြစ်ထုတ်ပေးနိုင်တာက 333 line အထိပဲအဖြစ်ထုတ်ပေးနိုင်တယ်နောက်ထပ်9306 line ကျန်သေးတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ပေါင်းကြည့်လိုက်မယ်ဆိုရင်ဒီမှာ 936 ကိုဒီမှာပေါင်းလိုက်မယ်ဆိုရင် 936 ကိုပေါင်းလိုက်မယ်ဆိုရင်ဒီမှာ 93940 ရရှိပါပြီဖြစ်ပါတယ်ဒီဟာက number of d number of row အဖြစ်နဲ့တူတူပဲဖြစ်ပါတယ်ဒီကနေ့တင်ကန်းစာတော့ဒီလောက်လောက်ပါပဲဒီခန်းမှာမရှင်းလားရှင်ကျွန်တော်တို့ comment ထဲ မှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်နောက်တနေ့တင်ကန်းစာကတော့ကျွန်တော်တို့ function in r အခန်းမှာ percentage of change အကြောင်းကို ရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ဒီ percentage of change ကိုကျွန်တော်တို့ excel မှာလည်းတွက်ထားတာရှိပါတယ်ဒီ WLH education channel ရဲ့ excel အခန်းမှာကျွန်တော်တို့ percentage of difference ဆိုပြီးတော့တင်ထားတာရှိပါတယ်အဲ့ဒီဟာကိုပဲကျွန်တော်တို့က တခုချင်းတွေမတွက်တော့ဘဲနဲ့ဒီလိုမျိုး r ထဲမှာထည့်ပြီးတော့ function ကို define လုပ်ပြီးတော့တွက်သွားမှာဖြစ်ပါတယ် ကျွန်တော်တို့စီစဉ်လေးကိုကြိုင်းနေတက်တဲ့ဆိုရင် like share နဲ့ subscribe လေးနဲ့အားပေးပါကြပါဦးခင်ဗျာကျွန်တော်တို့ဒီခါမှာနှုတ်ဆက်ရင်နောက်အခန်းပိုင်းတော့ 9% of changes ခါမှာပြန်လည်ဆုံတွေ့ကြပါစို့